အလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့တပင်းရွှေကြီးနဲ့ဘီယက်နောင်တို့တီထောင်ခဲ့တဲ့တောင်ကိုအင်ပါယာကြီးရဲ့အကြောင်းပဲဖြစ်ပါတယ်တောင်ကိုအင်ပါယာကြီးစတင်ဖြစ်ပေါ်လာပုံနဲ့ဘလို့အဆုံးသက်သွားခဲ့ရလဲဆိုတာကိုပြပြဆုံးဆုံးတင်ဆက်ပေးသွားမှာမို့အဆုံးထိကြည့်ပေးဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာတောင်ကိုအင်ပါယာရဲ့လုံမဖြစ်ခင်တုန်းကကျွန်တော်တို့မြန်မာနိုင်ငံဟာတကောင်းနဲ့တရွေခစ်တရာခစ်ပကံခစ်နဲ့အင်းဝါခစ်တို့ကိုကြော်ဖြတ်ကတောင်ကိုခေကိုကြောက်ရောက်ခဲ့ပါတယ်။တောင်ကိုခေရဲ့အကြောင်းကိုတပင်ရွှေကြီးရဲ့ဖာကမင်းတော်ဖြစ်တဲ့မင်းကြီးညိုအကြောင်းနဲ့တူဆက်လက်ကြရအောင်ပါ။မင်းကြီးညိုဟာခရစ်နှစ်1485ခုနှစ်မှာအိုးကြီးတော်မင်းစီသူအားလှုပ်ကြံပြီးတောင်ကိုရွှေထင်းနှန်းကိုစတင်ဆိုးဆန်းခဲ့ပါတယ်။မင်းကြီးညိုနန်းတက်ဆတောင်ကိုဟာအင်းဝါရဲ့လက်အောက်ခံမျိုးသားအဆင့်သာရှိပါသေးတယ်။မင်းကြီးညိုဟာတဖြည်းဖြည်းကြာဆင်းလာတဲ့အင်းဝါရဲ့အားနည်းမှုကိုခွင့်ကောင်းယူပြီးနေမြေချက်တွင်ချင်းလူသူစင်မြင့်စုဆောင်ခြင်းတို့ကိုဆောင်ရွက်ကာအင်းဝါလက်အောက်မှယုံထွက်ခဲ့ပါတယ်။ဒီလိုနဲ့ခရစ်နှစ်1530ခုနှစ်အရောက်မှာတော့ကေတုမဏီတောင်ကိုရွှေမြို့တော်ကိုတည်ထောင်ကာတောင်ကိုမင်းဆက်ကိုစတင်အုပ်မြစ်ချတည်ထောင်ခဲ့ပါတယ်။မင်းကြီးညိုဟာဒုတိယမြန်မာနိုင်ငံတော်ဖြစ်လာမယ့်အုပ်မြစ်ကိုခိုင်ခိုင်မာမာချခဲ့တာကြောင့်တားတော်တပင်ရွှေကြီးနဲ့တမတ်တော်ဘင်းအောင်လက်ထံမှာမြန်မာနိုင်ငံလုံးကိုတစုတစည်းတဖြစ်အောင်စူးစိနိုင်ခဲ့ကြတာပါမင်းကြီးညိုနဲ့မိဖုရားရာဇတပီတို့မှခရစ်နှစ်1536ခုနှစ်မှာတားတော်တပင်ရွှေကြီးကိုဖွားမြင်ခဲ့ပါတယ်အဲဒီခေတ်နန္ဒလိထုံးနှိုင်းရဘရင်တားတော်များတွင်အထင်းတော်ကြီးများနိုရင်းရာချစ်ကြီးများကိုရွေးရှယ်ခန့်အပ်ရလေရှိပါတယ်အဲဒီထဲမှာအထင်းတော်ကြီးအဖြစ်မင်းကြီးဆိုရင်နိုရင်းရာချီကြီးအဖြစ်ရှင်မျိုးမြတ်တို့ကိုရွေးချယ်ခန့်အပ်ခဲ့ပါတယ်ထိုထင်းတော်ကြီးမင်းကြီးဆွေနဲ့နိုရင်းရာရှိရှင်မျိုးမြတ်တို့မှနောင်တွင်ဘရင်တော်ဖြစ်လာမဲ့ရှင်ရဲထုကို1535ခုနှစ်မှာဖွားမြင်ခဲ့ပါတယ်ရှင်ရဲထုကိုဖွားမြင်ပြီးနောက်3လကြာမှတပင်ရွှေကြီးကိုဖွားမြင်တော်မူခဲ့တာကြောင့်ရှင်ရဲထုနဲ့တပင်ရွှေကြီးတို့ဟာနိုဆုပေါ်နိုဆုပန်းကစားပေါ်ကစားပတ်များအဖြစ်ငယ်စဉ်ကတည်းကချစ်ခင်ကြွမ်းဝင်ခဲ့ကြပါတယ်နောက်များအခါမှာရှင်ရထွဟာတပင်ရွှေကြီးရဲ့အမတော်တခင်ကြီးနဲ့ဆုံမကတခင်ကြီးမှပြိတ္တိတဲလာခဲ့ပါတယ်ဒီမှုဟာမင်းတန်တင်းလို့တည်စီနိုင်ပေမဲ့ရှင်ရထွကတော့သူ့ဇာတာကဆောဆောမတည်နိုင်ပဲမင်းဧကရေဖြစ်မဲ့ဇာတာဖြစ်တယ်လို့ယုံကြည်နေခဲ့ပါတယ်မင်းရင်ညိုဟာလည်းလောကီပညာဘေးနဲ့ရာမှာတက်ကြွနားလဲတာကြောင့်ရှင်ရထွရဲ့ဇာတာကတနေ့မှမင်းဧကရေဖြစ်မဲ့ဇာတာဖြစ်ကြောင်းသိတော်မူကအသက်ချမ်းသာပေးခဲ့ပါတယ်ဒီလိုနဲ့ခရစ်နှစ်1530ခုနှစ်မှာမင်းကြီးညိုနိုင်ရဆန္ဒကြောင့်တားဖြစ်သူတပင်ရွှေတီးဟာတတ်တော်14နှစ်အရွယ်မှာပင်နန်းတက်လာခဲ့ပါတယ်။တပင်ရွှေတီးတောင်ကိုထင်းနှန်းကိုစိုးဆန်နေချိန်မှာတော့အင်းဝါမှာတုံဟန်ပွားပြီးမှရွှေနန်းကြော့ရှင်နရပတိဟန်တာရီမှာသူရှင်တကာရွတ်ပြီမင်းတို့ဟာတပင်ရွှေတီးနဲ့အပြိုင်အုပ်ဆိုးနေချိန်ပဲဖြစ်ပါတယ်။တပင်ရွှေတီးဟာတတ်တော်18နှစ်အရွယ်မှာပင်ရဲစွမ်းတတိနဲ့ပြေဝခဲ့ပြီးရန်သူနယ်မြေဖြစ်တဲ့ဟန်တာဝရီကပကိုးရွှေမော်တော်ဖျားမှာရောင်ထုံးခြင်းနားထွင်းခြင်းအမှုတို့ကိုပြုလုပ်ခဲ့ပါတယ်။တပင်ရွှေတိမင်းဟာလည်းရှေးရခင်မင်းတို့တိုင်ကိုယ့်ရဲ့ပိုင်တဲ့နယ်မြေကိုချဲ့ထွင်ရန်အတွက်ပထမဦးစားပေးအနေနဲ့1534ခုနှစ်မှာဟန်တာဝရီပကိုးကိုသိမ်းပိုက်ရန်စတင်ကြိုးပမ်းခဲ့ပါတယ်။တိုက်ပွဲမှာဟန်တာဝရီမွန်ဘီရင်သူရှင်တကာရွတ်ပြည့်ရဲ့အထင်းချီတော်ရီဖြစ်ကြတဲ့ပညာလောနဲ့ပညာချမ်းတို့ဟာအစီအမံအကိုကဲကောင်းတာကြောင့်တပင်ရွှေတိတက်ဟာပြန်လည်ဆိုးခွာခဲ့ရပါတယ်။တပင်ရွှေတိဟာဟန်တာဝရီကို1535ခုနှစ်နဲ့1539ခုနှစ်တို့မှာထပ်မံလှုပ်ကြံခဲ့ပေမဲ့သူရှင်တကာရွတ်ပြည့်ဘက်ကအထင်းတော်တို့ရဲ့စီရေးကြွညင်မှုကြောင့်အရေးနှင်းခဲ့ရပြန်ပါတယ်။တပင်ရွှေတိမင်းဟာဒီတိုင်းတိုက်ပါကမအောင်မြင်နိုင်မှန်းသိတာကြောင့်သူရှင်တကာရွက်ပြီမင်းနဲ့သူ့ရဲ့အထင်းတော်တို့အကြားတန်တရားဖြစ်เสียကိစ္စတစ်ခုကိုဖန်တီးလိုက်ပါတယ်။သူရှင်တကာရွက်ပြီမင်းဟာတပင်ရွှေကြီးဆင်လိုက်တဲ့ကြော့ကွင်းတဲ့သူ့အသက်စင်ကအထင်းတော်တို့ကိုမယုံကြည်တော့ဘဲကွံ့မြက်ပြစ်ခဲ့ပါတော့တယ်။ပညာလောနဲ့ပညာကြံကွံ့မြက်ခံရတယ်ဆိုတဲ့တည်င်းကိုမင်းတရားရွှေကြီးကြားတဲ့အခါရောက်ဖတော့ကြော့ထင်းတော်ရထာကဟန်တာဝရီအင်အားယော့နေပြီ။အခုချိန်ရှိလင်ဟန်တာဝရီကိုမုတ်ချက်အောင်မယ်လို့လျှောက်တင်တာကြောင့်တိုက်စင်120မြင်းစစ်တီ600နဲ့တပ်သား9000တို့ကိုကြီးတက်ဖြစ်ချီတက်စေခဲ့ပါတယ်။ရေတက်ဖြစ်တိုက်လေနေရာပေါ်မှာအမြောက်ကြီးများလက်နက်ကြီးများနဲ့ဆံရရိတ်ခါများတင်ပြီးရေကြောင်းစစ်တီ1000နဲ့တူဟန်တာဝရီကိုအပြင်းချီတက်ခဲ့ပါတယ်။မွန်မရင်သူရှန်ကောင်ရွတ်ပြီမင်းလည်းမင်းတရားရွှေထီတက်လာပြီဆိုတဲ့တည်င်းကြတဲ့အခါ
ဟန်တာရီမှာမနေဝင်တော့ပဲလေ900စစ်တီ4000နဲ့တူရောက်ဖတော်နရပတိမင်းရှိရာပြည်သူစံတက်ကတွားရောက်ပူပေါင်းခဲ့ပါတယ်မီဒီယာရွှေထီးလည်းမွန်ပရင်ပြေးတာကြောင့်ဟန်တာရီကိုအလွယ်တကူပင်တင်ပတ်ရယူခဲ့ပါတယ်မီဒီယာရွှေထီးဟာဟန်တာရီကိုရတာနဲ့မကြည်နဲ့နိုင်သေးပဲစစ်တီ1000ကိုဟန်တာရီမှာအဆောင်အဖြစ်ထားခဲ့ပြီးပြည်ကိုအင်အားအလုံးရင်းနဲ့ဆက်လက်ချီတက်ခဲ့ပါတယ်ပြည်ကိုချီတက်ရမှာဘရင်တော်ကျော်ထင်းနော်ရထာကကြီးကျောင်းနဲ့ရှေးကချီတက်ကမင်းတရားရှူတီကတော့ရေကျောင်းနဲ့နောက်ကချီပါတယ်ဘရင်တော်ရဲ့ကြီးကျောင်းကနောင်ရိုးချောင်းကိုရောက်တဲ့အခါမွန်ဘရင်နဲ့အမတ်ပညာတလားတို့ဟာနောင်ရိုးတစ်ဖက်ကမ်းမှာတက်ချနေတာကိုတွေ့ရပါတယ်ရဲမတယောက်ကိုတစ်ပင်မော်တက်စေကမွန်ဘရင်တို့ရဲ့စစ်တီအင်အားကိုခန့်မှန်းကြည့်စေတဲ့အခါရဲမကမွန်တို့မှာတိုက်စင်နေရကြောမြင်းရှိရာကျော်နဲ့စစ်တီ8000ရှိမယ်လို့ရှောက်တင်ပါတယ်။ထိုအခါဘရင်တော်ကသူ့ရဲ့ရဲမှတ်များကိုဖောင်များဖွဲ့စေကာနောင်ရိုးချောင်းကိုစင်မြင်းပူပါတို့နဲ့တူကူဖျက်ပါတယ်။ရဲမှတ်ပူပါအားလုံးတစ်ဖက်ကမ်းကိုရောက်တာနဲ့ဘရင်တော်ဟာစီးလာတဲ့ဖောင်တွေအားလုံးကိုဖျက်စေတဲ့အခါတပ်မှုတို့ကကျွန်တော်တို့မှာစင်မြင်းပူပါနေလာပြီးသူတို့ကကျွန်တော်မျိုးတို့ထက်စေစားလောက်ပိုများတယ်မအောင်လို့ဆိုရတော့ဖောင်မရှိရင်မခတ်တော့ဟုရှောက်တင်ကြပါတယ်။ဘရင်တော်ကဘုံတော်ကြောင့်အောင်လိုက်မယ်။ညီကိုတို့မစိုးရိမ်နဲ့လို့ပြန်လဲမိန်ကြပါတယ်။အဲဒီလိုအချိန်တွေမှာမင်းတရားရွှေတီလွတ်လိုက်တဲ့ရှေးမြန်တော်ရဲမတ်ရောက်လာကမတိုက်နဲ့အောင်ငါရောက်မှတိုက်မယ်လို့အမိန်တော်ပါကြောင်းဘရင်တော်ကိုရှောက်တင်ပါတယ်။ဘရင်တော်ကဘုံတော်ကြောင့်အောင်မြင်လေပြီလို့ရှောက်တင်ရန်ပြောတဲ့အခါရဲမတ်ကကျွန်တော်တို့သူတို့ကိုမအောင်မြင်သေးအောင်မြင်ပြီလို့ရှောက်လိုက်ရမှာအကယ်၍မအောင်မြင်ခဲ့တော့အပြစ်တင်မခံရလောလို့ရှောက်တင်ပါတယ်။ထိုအခါဘရင်တော်ကဒီစိတ်ကိုအောင်မြင်အသက်ရှင်မယ်မအောင်မြင်ရင်ငါတို့တည်မယ်။တည်လီပြီးသူကိုဘသူအပြစ်တော်တင်မလဲလို့တမိုးစစ်ကဲတို့ကိုစိတ်နှက်ခွမဖြစ်ရလေအောင်မိန်တော်မူပါတယ်။ဘရင်တော်ဟာမုံတို့ကိုစစ်ကြောင်း3000ခွဲတိုက်ရာအသက်ဘေးကိုတွေးပြီးရွရွရှွန်ရှွန်တိုက်ခဲ့တာကြောင့်မွန်တို့ဟာအသေးပြောက်များစွာနဲ့တက်ပြတ်ခဲ့ကာစင်မြင့်တုံမန်းအများပြားကိုမြန်မာတို့ကရလိုက်ပါတယ်။မင်းတရားရွှေတီဟာဘရင်တော်တို့စစ်အောင်ပြီးနောက်နေ့မှရောက်လာကာငါပွဲကိုနင်းဖြတ်တယ်လို့အပြစ်တင်တဲ့အခါဒီပွဲကအရှင်နဲ့မတန်ပါကျွန်တော်တို့ကြုံနဲ့သာထိုက်တန်ပါတယ်လို့ရှောက်တင်ပြီးစင်မြင့်တုံမန်းတို့ကိုဆက်တာတာကြောင့်မင်းကြီးလည်းအားရတော်မူကသူ့ဝတ်ထားတဲ့လက်စွပ်နဲ့ပထမလက်ကောက်ကိုချီးမြှင့်တော်မူခဲ့ပါတယ်။မောင်မရင်သူ့ရှင်ကရွက်ပြီးမင်းလည်းသူ့ရက်တဟာဘရင်တော်ရဲ့နာမည်ကျော်နောင်ရုံးတိုက်ပွဲနဲ့တူပျက်စီးသွားတာကြောင့်ပြည်ဘရင်နရပတိရှိရာထံကိုဆက်လက်ဆန်တက်ခဲ့ပါတယ်။ပြည်ဘရင်ဟာလည်းသူ့ရှင်ကရွက်ပြီးမင်းကိုချိုးဆိုပြီးအင်းဝမင်းတူဟန်ပွားနဲ့ပူပေါင်းကဟန်တာဝီကိုမင်း၃ယောက်ပေါင်းပြီးကြီးကြောင်ရေကြောင်းအလုံးရင်းနဲ့ပြန်လဲချီတက်ဖို့ဆိုင်ပြင်ပါတော့တယ်။အဲဒီအချိန်မှာမင်းသုံးမတက်တို့နဲ့ပြည်ကိုဆန်တက်လာတဲ့ကေတုမရီတန်ကိုတက်တို့ဟာအင်းပြော့ကျုံးမှာရေကြောင်းတိုက်ပွဲဖြစ်ပွားခဲ့ပြီးမင်းတရားရွှေတီရဲ့တောင်ကိုတက်တို့ကတိုက်လီ200ကျော်နဲ့မွန်မြမာရှမ်းပါဝင်တဲ့3မန်း 9000 ကျော်ကိုရကပြည်ရေကြောင်းတိုက်ပွဲကိုအောင်မြင်တော်မူခဲ့ပါတယ်။တပင်းရွှေတီမင်းဟာပြည်ရေရောင်းတိုက်ပွဲအောင်မြင်ပြီးဟန်တာဝီမှာအနေအသားမချသေးပဲအခြေအနေမတည်ငြိမ်တာကြောင့်အရင်ပြန်သွားခဲ့ပါတယ်။မွန်မရင်သူရှင်ကရွက်ပြီဟာလည်းလူသူအင်အားထက်မှန်ဖြစ်တင်ဖို့အတွက်အင်ကေပူရာတပ်ကိုသွားစဉ်လမ်းမှာတဦးရဲတော်မှပြီးဖျားနာကအနေဆာရောက်ခဲ့ရပါတော့တယ်။ပြည်ဘရင်နရပတိနဲ့အင်းဝဘရင်တူဟန်ဘွားတို့ဟာအင်ကေပူရာတပ်ကိုသွားပြီးမွန်မင်းကိုတချိုပေးကမော်မင်းရဲ့စင်မြင့်လူအပေါင်းတို့ကိုပြည်ပရင်ကတင်းယူကပြည်ကိုပြန်မာတော့တယ်အင်းဝဘရင်တူဟန်ဘွားလည်းမော်မင်းရဲ့သမီးတော်နဲ့တားတော်နှစ်ပါးကိုယူကအင်းဝကိုပြန်ခဲ့ပါတယ်တပင်းချွေတိမင်းဟာသူ့ရဲ့ထီးနန်းကိုကေတုမရီတောင်ကိုမှဟန်တာဝီဘကိုကိုပြောင်းချွေဆံမြန်ကဘရင်တော်ရဲ့ဖခင်မင်းကြီးဆွေကိုမင်းမြောက်တန်ဆာ၅ပါးပေးပြီးတောင်ကိုမှဘရင်ခံဖြစ်ထားတော်မူခဲ့ပါတယ်ခရစ်နှစ်1540ခုနှစ်မှာမင်းတရားရွှေတီဟာမုတ်တမားကိုရရှိခဲ့ပြီး1541ခုနှစ်မှာတော့မအောင်မြင်သေးတဲ့ပြည်ကိုတိုက်ဖို့ထပ်မံချီတက်ခဲ့ပြန်ပါတယ်။အဲဒီချိန်ပြည်မှာတော့ပြည်ပရင်နရပတိနတ်ရွာဆံပြီးသူ့ရဲ့ညီတော်ရှင်တရက်ဟာမင်းကောင်အမိနဲ့ပြည်ကိုမင်းပြုတ်နေတဲ့အချိန်ပဲဖြစ်ပါတယ်။ပြည်ပရင်မင်းကောင်ဟာမင်းတရားရွှေတီပြည်ကိုချီတက်လာတဲ့သတင်းကြားတဲ့အခါအင်းဝဘရင်တူဟန်ဘွားအညာဆောင်ဘွားနဲ့ရခိုင်မင်းတို့ထံမှစစ်ကူတောင်းယူလိုက်ပါတယ်။
အင်းဝဘရင်တဟန်ဘွားနဲ့ရှမ်းစော်ဘွားတို့ဟာအင်းအားအလုံးရင်းနဲ့ပြည်ကိုစစ်ကူဖို့ချီတက်လာတဲ့အကြောင်းဘရင်အောင်ကြားသိရတာကြောင့်လမ်းမှာပင်ဖြတ်တက်ခြင်းခံလိုက်ရပါတယ်။စော်ဘွားတပ်တို့ဟာဘရင်အောင်ရဲ့တပ်တို့ကိုမခံနိုင်ပဲပြန်လည်ဆုတ်ခွာခဲ့ရပါတယ်။အလားတူပဲကုန်းကြောင်ရေရောင်းနဲ့ပြည်ကိုချီတက်လာတဲ့ရခိုင်ဘရင်တပ်တို့ကိုလည်းလမ်းမှာပင်ဖျို့ဖျက်ဖြစ်အောင်ဖြတ်တက်ခဲ့ပြန်ပါတယ်။ရခိုင်တပ်တော်တို့ကိုအောင်မြင်စွာတိုက်လိုက်နိုင်တာကြောင့်တပင်ရွှေတိမင်းဟာဘရင်တော်ရဲ့အရေးချင်းကိုသဘောကျကာအင်ရှိအရာပေးအပ်ခဲ့ပါတယ်။မင်းရရွှေတိနဲ့ဘရင်တော်တို့ဟာပြည်ကိုဆက်လက်ချီတက်တိုက်ခတ်ရာအမြောက်လက်နက်တို့နဲ့အပြင်းထန်ခုခံတာကြောင့်မြို့ကိုမရခဲ့ဘဲတိုက်ပွဲဟာ၅လကျော်ကြာခဲ့ပါတယ်။နောက်ဆုံးမှာပြည်ကိုစပါးတလုံးဆန်တစိမ့်မြတ်သွင်းလို့မရအောင်နေညာမပြတ်ဝိုင်းဝန်းပိတ်ဆို့ထားခဲ့ပါတယ်။နောက်တစ်လအကြာမှာတော့မြို့ရင်းမှာရိတ်ခါပြက်လက်သွားတာကြောင့်ပြည်ပရင်မင်းကောင်ဟာမင်းတရားရွှေတိတံမှာလက်နက်ချအညံခံရပါတော့တယ်။မင်းတရားရွှေတိကလည်းပြည်ပရင်မင်းကောင်ကိုအသက်ချမ်းသာပေးရပြီးကေတုမဒီတောင်ကိုမှနေစေခဲ့ပါတယ်။ပြည်မျိုးမှာမောင်းမမိတ်တံများစေကောင်းမင်းကောင်နဲ့မူးတော်မတ်တော်အားလုံးကိုတင်းယူပြီးဟန်တာဝရီထီနန်းကိုပို့တော်မူခဲ့ပါတယ်။ပြည်မျိုးကိုတော့အထင်းတော်တို့ဓမ္မရာဇာကိုပေးပြီးမင်းပြူစေခဲ့ပါတယ်။ဒီလိုနဲ့ခရစ်နှစ်1548ခုနှစ်မှာမင်းတရားရွှေကြီးဟာယူရီးယားကိုစစ်ချီခြင်းအပြင်တမိုင်းဝင်မြန်မာယူရီးယားစစ်ပွဲကြီးကိုဖြစ်စေခဲ့ပါတယ်။အကြောင်းမှာယူရီးယားတို့ဟာစင်မြင်းအလုံးရဲနဲ့ထဝယ်ကိုစတင်ထိပါလာတာကြောင့်ပဲဖြစ်ပါတယ်။မင်းတရားရွှေကြီးဟာထဝယ်ကိုပြန်လည်ရယူပြီးအယုဒယာမြို့အထိခြိတက်ခဲ့ပါတယ်။မင်းတရားရွှေကြီးဟာယူရီးယားကိုတလခတ်ခြိတက်လုပ်ကြံပေမဲ့အမြောက်လက်နက်များနဲ့ပေါ်ကီကြီးစားတဲ့နတ်သမားတို့ကအထက်စီးမှပြင်းပြင်းထန်ထန်ခုခံတာကြောင့်အယုဒယာကိုမရခဲ့ပါဘူးထိုတိုက်ပွဲမှာယုဒယာမြေသားတော်နဲ့ညီတော်တို့ကိုရကယုဒယာမှာပြန်လည်ဆုတ်ခွာလာခဲ့ပါတယ်ယုဒယာတို့ကနောက်မှလိုက်တိုက်တာကြောင့်ရက်တန်ကပြန်လည်တိုက်ထုတ်နိုင်ခဲ့ပြီးယုဒယာဘေးရင်တမန်နဲ့တကွာအမတ်များတိုက်စင်ကြီးများကိုလည်းမြန်မာတို့ကရလိုက်ပါတယ်ထိုအခါယုဒယာတို့ဘက်ကနှစ်စဉ်တိုက်စင်30ငွေ300နဲ့တနင်္သာရီကိုအကောက်ခွန်ဆက်ပါမယ်။ဒါတော့ညီတော်နဲ့တမတ်တော်တို့ကိုပြန်လွတ်ပေးပါလို့ပန်ချတောင်းဆိုတာကြောင့်စစ်ပြည်ငိမ့်ကဟန်တာဝရီရွှေထင်းတန်းကိုပြန်သွားခဲ့ပါတော့တယ်။မင်းတရားရွှေဒီရိုးရကအပြန်မှာမုဒ္ဒမမျိုးသားကပေါ်တူဂီကလားနဲ့လူ300ကိုတုံ့ပန်းအဖြစ်မင်းတရားရွှေထီးတန်းဆက်သားတဲ့အခါပေါ်တူဂီကလားဟာတနာကမရှိတာကြောင့်မင်းနေပြည်တော်ကိုခေါ်ဆောင်ကနေစရာအိမ်ပေးထားခဲ့ပါတယ်။တော်ကစားထွက်ရမှာပေါ်တူဂီကလားကိုပါခေါ်သွားလေရှိပြီးပေါ်တူဂီကလားရဲ့တနက်ပြစ်ဆွမ်းရည်ကိုများစွာနှစ်သက်တာကြောင့်အတွင်းစီကိုလိုတော်တို့ဦးနဲ့ဆုံးဖက်ပေးခဲ့ပါတယ်ကိုလိုတော်လည်းပေါ်တူဂီကလားနဲ့အတူနေတဲ့အခါကလားဆဆတို့ကိုကောင်းစွာချက်ပြုတ်ကြော်လော်တက်ပြီးမင်းတရားထံဆက်သားခဲ့ပါတယ်ထိုထဲကမှရင်မူးစီတက်တဲ့စပြည့်ရည်ကိုအလွန်နှစ်သက်တော်မူတာကြောင့်ပေါ်တူဂီကလားကိုနန်းထက်သူခေါ်ပြီးအတူတောက်စားပျော်ပါပါတော့တယ်မင်းရရွှေတိဟာရင်မျိုးအရက်ကိုအလွန်ကျွံသုံးဆောင်ပြီးတိုင်းရည်ပြည်ရာတို့ကိုအမားမားယွင်းယွင်းစီမံပါတော့တယ်မင်းရကြီးရဲ့ဖောက်လွဲဖောက်ပြန်လို့ရတွေကိုဘရင်တော်ကအကြမ်းကြမ်းတတိပေးတော်လဲမင်းရရွှေတိကအမှုကိစ္စတွေကိုငါ့ကိုမရှောင်နေတော့ဘရင်တော်ပဲစီမံပါလို့မိန့်တော်မူပြီးတောက်စားမြင်မူရင်နေခဲ့ပါတော့တယ်ဘရင်တော်ဟာတိုင်းရည်ပြည်ရာတို့ကိုကောင်းစွာစီမံကုတ်ခဲ့တဲ့အခါအမတ်ကြီးတို့ကဘရင်တော်ကိုထိနှံ့ယူဖို့ပန်ကြားကြပါတယ်။ဘရင်တော်ကမင်းလျာကြီးရဲ့ကျေးဇူးတစ္ဆာကိုစောင့်တိဖို့သာမိန့်တော်မူပြီးတိုင်းရည်ပြည်တော်ကိုပုံမူကြွတဆိုင်ဆောင်ရွက်ခဲ့ပါတယ်။ဒီလိုနဲ့ခရစ်နှစ်1549ခုနှစ်အရောက်မှာတော့တန်လင်မှာတမိန်ထောရာမှပုန်ကန်နေတာကြောင့်ဘရင်တော်ဟာတန်လင်ကိုချီတက်ခဲ့ရပါတယ်။ထိုအချိန်မှာတောင်ကူဘရင်ကမင်းကြီးဆွေကွယ်လွန်တာကြောင့်တောင်ကူစားဖြစ်လာတဲ့တိဟတူဟာဟန်တာဝရီမှာရှိနေခဲ့ပါတယ်။တနည်းအားဖြင့်တိဟတူဟာမင်းကြီးဆွေရဲ့တတိယမြောက်သားဖြစ်ပြီးဘရင်တော်ရဲ့ဖေတူအမေကွဲညီတော်ပဲဖြစ်ပါတယ်ခင်ဗျာ။ဘရင်တော်လည်းမင်းရရွှေကြီးကိုဂီယုဆိုင်ဖို့ဆော်လကွန်အိမ်တမင်ဆောက်ထုတ်နဲ့တောင်ကူစားတိဟတူတို့ကိုအမာတော်ပါခဲ့ပါတယ်။မင်းရရွှေကြီးဟာဇာတာတော်မတန်တာကြောင့်ဟန်တာဝရီချွေနှမ်းမှာပန်းတော်တော်တက်ကိုပြောင်းရွှေ့ဆံမြန်းခဲ့ရပါတယ်။ဆော်လကွန်အိမ်ဟာတပင်ရွှေတိမင်းကမိုးဓမသွားပြီးအင်အားစုဆောင်းခိုင်းတာကြောင့်မသွားခြင်းပေမဲ့မင်းမိတ်ကိုမလွန်ဆန်နိုင်လို့သာမင်းအပမထွက်ခွာသွားခဲ့ရပါတယ်တပင်ရွှေတိဟာဆော်လကွန်အိမ်မရှိတော့တာကြောင့်
သမင်ဆော့တော့ဟာလက်ဝဲတမူလက်ရတမူနဲ့တိုင်ပင်ကြိုက်ကမင်းတရားရွှေတီဆက်တော်ခေါ်နေစဉ်လှုပ်ကြံလိုက်ကြပါတော့တယ်အဲဒါကြောင့်မင်းတရားတပင်ရွှေတီမင်းဟာနန်းဆန်တက်အနှစ်20တက်တော့35နှစ်အရောက်1550ခုနှစ်မှာအနေဆာရောက်ခဲ့ရပါတော့တယ်ဒီလိုမင်းတရားရွှေတီနတ်ရွာဆန်ကြောင်းကိုဟန်တာရီမှာအဆောင်ဖြစ်နေခဲ့တဲ့ဘရင်တော်ရဲ့ဖေအီဒူမေကွဲညီတော်ဖြစ်တဲ့တိဟတူကြတာကြောင့်ဟန်တာရီကနေမိမိနေရဖြစ်တဲ့တောင်ကိုပြေးတော်မူကတောင်ကိုမင်းကောင်မီနဲ့မင်းပြူတော်မူပါတယ်။တပင်ချွေကြီးကိုလှုပ်ချန်ခဲ့တဲ့တမိန်ဆော့တော်ဟာဟန်တာရီမှာတိဟတူမရှိတော့ကြောင်းကြတာကြောင့်တမိန်ဆက်ကဝါမီနဲ့မင်းပြူတော်မူပါတယ်။ဒါပေမဲ့မူကြီးမရတော့ကမကြည့်ပြူတာကြောင့်တမိန်ဆော့ထုတ်ကိုနမ်းချပြီးမိုးရမကိုလူသူစုရောက်မှုရောက်ရှိနေတဲ့တမိန်ထိုးရမကိုနမ်းရရတင်မြောက်ခဲ့ပါတယ်။ပြည်မျိုးမှာလည်းတတို့ဓမ္မရာဇာဟာတတို့သူဘွဲကိုခံယူတော်မူပြီးတနေတမင်းဆိုသလိုအသီးသီးပုံကန်ခြားနာလျက်ရှိပါတော့တယ်။ဘေးတော်မကြီးဟာတပင်ရွှေတိမရှိရတဲ့နောက်ပိုင်းတိုင်းပြည်ကိုပြန်လည်ထိန်းသိမ်းမှုအလုံးစုံတာဝန်ရှိလာတာကြောင့်1550ခုနှစ်မှာပဲတပင်ရွှေတိရဲ့မင်းရရာကိုစက္ကန်ခဲ့ပါတယ်။ဘရင်တော်ဟာသူ့နတ်တက်တဲ့နှစ်မှာပဲတောင်ကိုမှာတတိတခြားမင်းပြုတ်နေတဲ့တောင်ကိုမင်းကောင်ကိုစတင်တင်ယူလိုက်ပါတော့တယ်။နေဒေတာလည်းဖြစ်မြမပြည်ရဲ့အချက်ချဒေတာလည်းဖြစ်လို့လူသူအင်အားများပြားစုစည်းနေတာကြောင့်တောင်ကိုကိုအရင်သိမ်းခဲ့ရခြင်းပဲဖြစ်ပါတယ်။တောင်ကိုမသိမ်းခင်ဘရင်တော်ပါတော့ပေါ်တူဂီတပ်မှုတအူးဟာသူ့ရဲ့ပေါ်တူဂီတပ်နဲ့အတူဘရင်တော်ထံဝင်ရောက်အမှုတော်ထမ်းခဲ့ကြပါတယ်။တောင်ကိုရတဲ့အခါညီတော်ဘရင်မင်းကောင်ကိုအသက်ချမ်းသာပေးကသူ့အပါမှာထမ်းရွက်မြင်အမှုတော်တွေကိုထမ်းရွက်စေခဲ့ပါတယ်။ဘရင်တော်ဟာသူ့ရဲ့နေရင်ရက်ဖြစ်တဲ့တောင်ကိုမှာပဲစင်ပြူများရှင်မြင်နဲ့ဗိသိက်ခံတော်မူခဲ့ပါတယ်။တောင်ကိုရပြီးထိုနှစ်1550ခုနှစ်မှာပဲတတိုးသူမင်းမူနေတဲ့ပြည်ကိုတိုက်ခိုက်ခဲ့ပေမဲ့မြုပ်စည်းပြစီထူထပ်ကောင်းမွန်တာကြောင့်နေတဲ့တရက်စတဲ့အညာတလွားမျိုးတွေကိုသာသိမ်းယူနိုင်ခဲ့ပါတယ်။နောက်နေ1551ခုနှစ်မှာတော့ဘရင်တော်မင်းကြီးဟာပြည်ကိုဒုတိယကြိမ်စစ်ချီပြန်တဲ့အခါညီတော်တောင်ကိုဘရင်မင်းကောင်ပါဝင်လာခဲ့ပါတယ်။တောင်ကိုမင်းကောင်ဟာသူ့ရဲ့အစီအမံနဲ့တူညအချိန်မှာစစ်အလုံးအရင်းနဲ့မြို့ကားကိုတိုက်ဖောက်နိုင်ခဲ့တာကြောင့်မြို့ပေါက်ပြီးပြည်သားတို့သူကိုဖမ်းမိခဲ့ပါတယ်။ပြည်သားတို့သူဟာဘရင်တော်စီမှာတော့ကြုံမခံရခိုင်မင်းတပ်ကြီးကကြုံခံမဲကြတာကြောင့်အမေကျော်ဒွေးတော်လွန်းနဲ့ပြည်သားတို့သူကိုကွပ်မြတ်တော်မူခဲ့ပါတယ်။ဘရင်တော်မကြီးဟာပြည်ကိုရတဲ့အခါမှာတော့အညာကိုစံတက်ပြီးဇလီပကန်းငယ်နဲ့ပကန်းစားတဲ့မျိုးတို့ကိုစတိုက်သိမ်းယူတော်မူခဲ့ပါတယ်။အဲဒီနောက်မိုးပြေနရပတိရဲ့အင်းဝါကိုဆက်လက်ချီတက်မယ်လို့စီစဉ်နေစမှာပင်နိုင်ငံတော်ပိုင်နဲ့ဖြစ်တဲ့ဟင်းကနွေကိုတမိန်ထိုးရမရဲ့ဟန်တာရီသားတို့ကတိုက်ခိုက်နောက်ဆက်နေကြအောင်ကြားသိရတာကြောင့်အင်းဝါကိုမတိုက်တော့ပဲနောက်ကျောင်းပြန်လည်ခဲ့ပါတယ်။ဘရင်တော်မင်းတရားကြီးဟာတရိခတ်တရာပြည်ကိုအရင်ချီပြီးဟန်တာရီကိုရေရောင်းကနေချီတက်ဖို့အစီအစဉ်နေစမှာပဲအင်းဝမင်းမိုးပြေနရပတိကသခိုင်းမင်းစီတူကျော်တင်ရဲ့စစ်ရန်ကိုမခံနိုင်တာကြောင့်တားတော်သမီးတော်နဲ့တကွာစင်မင်းအလုံးရင်းကိုယူလာပြီးစင်ပြူများရှင်တမတစ္ဆာခံပါတော့တယ်ဘရင်တော်ကလည်းတနာတော်မူတာကြောင့်စီနေမင်းအဆောင်ရောင်ကိုပြီးတော်မူကကေတုမရီတောင်ကိုပြန်လာခဲ့ပါတယ်အဲဒီနေ့မှာပဲတောင်ကိုမှတမိန်ထိုးရမှာရှိရာဟန်တာရီတို့တင်ပါရန်စင်မြင်းအလုံးရင်းနဲ့ချိတက်တော်မူကတမိန်ထိုးရမှာတတို့နဲ့စင်စည်းချင်းထိုးတိုက်ပွဲဝင်ခဲ့ရပါတယ်တမိန်ထိုးရမှာဟာဘရင်တော်နဲ့စင်စည်းချင်းထိုးဝဲမှာအာမတန်တာကြောင့်မြင်းစည်းပြီးအနောက်ရက်ကိုပြေးပါတော့တယ်ဘရင်တော်မကြီးဟာတမိန်ထိုးရမှာကိုတိုက်ထုတ်ပြီးဟန်တာရီကိုဝင်ရောက်ဆံမြန်တော်မူခဲ့ပါတယ်ဒီလိုနဲ့1552ခုနှစ်ရောက်မှာတော့တလခွာချေးရွာမှာအမှုထမ်းတို့ဟာတမိန်ထိုးရမကိုဖမ်းလာပြီးမင်းတရားကြီးထံဆက်သားလာတဲ့အခါမင်းတရားကြီးကမကောင်းတဲ့အကြံစီကိုကြံရကောင်းလားဟုဆိုကာကွပ်မြတ်တော်မူလိုက်ပါတော့တယ်။ဒီလိုနဲ့ခရစ်နှစ်1553ခုနှစ်ရောက်မှာတော့သခိုင်းမင်းစီတူကျော်ထင်ဆိုးဆန်နေတဲ့အင်းဝါကိုတတ်သိရမှာအာမတန်သာကြောင့်မန်းလျှော့ကလှည့်ပြန်ခဲ့ရပါတယ်။ထို့နှင့်1553ခုနှစ်နိုဝင်ဘာ18ရက်နေ့မှာတော့ဟန်တာရီရဲ့နန်းတော်ရမြေကိုကမ္ဘောဇာသားတွေဟူ၍အမိနာမသမုတ်ခဲ့ပါတယ်။1554ခုနှစ်အရောက်မှာမင်းတရားကြီးဟာအင်းဝါကိုအေယာဝေရေချောင်းတန်ခုလန်းကြီးချောင်းနဲ့အလုံးအရင်းနဲ့ချိန်တက်တိုက်ခိုက်တာကြောင့်1555ခုနှစ်မှာအောင်မြင်တော်မူကအင်းဝါမေစီတူကျောက်ထင်းကိုလက်ရဖမ်းဆီးမိခဲ့ပါတယ်။အဲဒီနောက်မှာဘေးနောက်မင်းကြီးရဲ့ညီအရင်းဖြစ်တဲ့မင်းရဲ့ကျောက်ထင်းကိုတုံမင်းစောမီနဲ့အင်းဝါကိုအပိုင်စားမင်းပြူစေခဲ့ပါတယ်။မင်းတရားကြီးအညာဒေတာမှာရှိနေတယ်။
ပကံကျွာတာစလေးကြောက်ပောင်းစားတဲ့အရက်တွေမှာပုပ်ပန်းနှက်ကိုကျွဲနွားနဲ့ကျုပ်ဝတ်တို့ကိုတက်ပြီးတနည်းတစ်ချိန်ပတ်တန်းရတဲ့မိစ္ဆာဒိဋ္ဌိဒလိထုံးစံကိုပိတ်ပြင်တာမြင့်တော်မူခဲ့ပါတယ်1555ခုနှစ်မှာပဲအညာဒေတာတွေဖြစ်တဲ့30မိုးမိတ်မိုးကောင်းနဲ့မိုးကျွန်းတို့ကိုတင်ယူတော်မူခဲ့ပါတယ်ရှမ်းပြည်တော်မှာဆော့ဘွားတည်ရင်သူချစ်တဲ့ဇနီးနဲ့တကွကျွန်းကျွန်းတို့ကိုတက်ပြီးတည်သူနဲ့တူထည့်ရတဲ့မိစ္ဆာဒိဋ္ဌိယူတွေကိုတားမြစ်ကဗုဒ္ဓဘာသာယူကိုယူစေခဲ့ပါတယ်ကျန်ကတဲ့တန်ဃာတော်တွေကိုလည်းကျောင်းဆောက်လို့လူတန်းကပိဋကတ်သုံးပုံနဲ့တကွာတည်င်းသုံးစီခဲ့ပါတယ်။ဒီလိုနဲ့ခရစ်နှစ် 1559 ခုနှစ်ရောက်မှာမိုးနဲ့ညောင်ရွှေရက်ဆောင်မိုးပြင်းနဲ့နောင်မွန်မြို့များကိုတင်ယူပြီးအဲဒီဒေသတွေမှာရှိကြတဲ့အယူမားတွေကိုတားမြစ်ကအယူမှန်ကိုယူစီခဲ့ပါတယ်။ဆင်ပြူများရှင်ဟာမိုးနဲ့ကိုရတာနဲ့တန်လူမြစ်ကိုကူပါ1558ခုနှစ်မှာယခုယိုရီးယားပြည်ရဲ့အနောက်မြောက်ပိုင်းမှာရှိတဲ့ရှင်းမှန်မြို့ဖြစ်တဲ့ဇဲမဲကိုတိုက်ခိုက်အောင်မြင်ခဲ့ပါတယ်။ဘုရင်တော်ဟာဇဲမဲကိုတိမ်းမီရနဲ့တိန်နေဆော့ဘွားလည်းလာရောက်တစ်ဆာခံကညီတော်တန်းတော်တို့ကိုမင်းတရားကြီးထံမှာအမှုတော်ထမ်းစေခဲ့ပါတယ်။ဒီလိုနဲ့1559ခုနှစ်မှာမင်းတရားကြီးအပိုင်ဖြစ်တဲ့ကလေးနဲ့မင်းခင်းနယ်တို့ကိုကတဲဆော့ဘွားကထိပန်းလာတာကြောင့်မင်းတရားကြီးရဲ့ရဲမတို့ချီတက်နေနေကြတဲ့အခါကတဲ့ဆော့ဘွားလည်းမခံနိုင်တာကြောင့်တမိကညာဆက်တပြီးမင်းတရားကြီးထံတစ္ဆာခံရပါတော့တယ်။ဒီလိုနဲ့1562ခုနှစ်ရောက်မှာတော့မိုင်မော်စီခွင်ဟိုတာလတ်တာမိုးနာနဲ့စန်းနာစတဲ့အရှိတလွားရှတ်တရုတ်နယ်ပယ်တို့ကိုတင်းယူရရှိခဲ့ပါတော့တယ်။ဆင်ပြူများရှင်မင်းတရားကြီးဟာတကွဲတပြားဖြစ်နေတဲ့မြန်မာနိုင်ငံတော်ကြီးကိုစူးစီးတင်သွင်းပြီးရဲ့နောက်တိုင်းပြည်အင်အားဟာလည်းအဆမတန်ကြီးထွားလာခဲ့ပါတယ်။ဒီလိုနဲ့1563ခုနှစ်ရောက်မှာတော့ဘင်းတော်မင်းတရားကြီးဟာတပင်းရွှေတိလက်ထက်မှာလောက်ခံနိုင်ငံဖြစ်ခဲ့မှုနဲ့ယိုရီးယားပြည်ကိုစစ်ချီပါတော့တယ်ဒီလိုစစ်ချီရတဲ့အကြောင်းမှာဘင်းတော်မင်းကြီးဟာယိုရီးယားပြည်ရဲ့စင်ဖြူ၄ဆင့်ရှိတဲ့အနံတစည်းကိုဆက်သဖို့တန်တမန်လွတ်တောင်းဆိုတဲ့အခါယိုရီးယားမင်းကမပေးရအတွက်ကြောင့်ယိုရီးယားတို့စစ်ချီခဲ့ရခြင်းပဲဖြစ်ပါတယ်ဘင်းတော်မင်းတရားကြီးဟာယိုရီးယားတိုက်ပွဲကိုအောင်မြင်စွာတိုက်နိုင်ခဲ့ပြီးယိုရီးယားမင်းကိုယ်တိုင်ဦးစီးကုတ်ခဲ့တဲ့လုံကလေးတက်ချီကိုတင်မောတောင်းကြီးနဲ့တကွပြတော်မူခဲ့ပါတယ်။ယိုရီးယားမင်းလည်းလက်နက်ချတာကြောင့်ယိုရီးယားမင်းပါဝင်အမတ်ကြီးနဲ့စင်ပြူ၄စင်းကိုဟန်တာရီတို့ဆောင်ယူလာခဲ့ပါတော့တယ်။ယိုရီးယားကတော့ယိုရီးယားမင်းကြီးရဲ့တားတော်ပြမဟဲကိုမင်းပြုတ်နေစေခဲ့ကအချက်ပြုတ်တတ်သူလက်မှုပညာတွေတို့ကတော့တားမရနဲ့တကွမင်းနေပြည်တို့ယူဆောင်ပြီးနေစရာအရက်ပေးကထားတော်မူခဲ့ပါတယ်။1564ခုနှစ်မှာယခုချင်းမမျိုးဖြစ်တဲ့ဇဲမဲကတောင်ညာထကြွနေတာကြောင့်ခြိတက်တိုက်ခတ်ရာမင်းနဲ့တကွာမြို့ကိုရကဟန်တာရီကိုပြန်လာခဲ့ပါတယ်ဒီလိုနဲ့ဘင်းအောင်မင်းကြီးဟာယူရီးယားကိုပထမချိန်အောင်မြင်ပြီး9နှစ်အကြာ1568ခုနှစ်မှာဒုတိယချိန်ဖြင့်ယူရီးယားကိုခြိတက်လုံးကြံရန်အကြောင်းဖန်လာပါတော့တယ်ပထမချိန်ယူရီးယားကိုအောင်မြင်စဉ်ကဘင်းအောင်ထံတစ္ဆာခံခဲ့ရတဲ့ယူရီးယားမင်းဟာဟန်တာရီမှာယဟန်ဝင်နေရင်ဖျားဖို့အကြောင်းပြကယူရီးယားတို့ပြန်သွားပြီးတားဖြစ်သူပြမဟိန်နဲ့ပူပေါင်းကပုံကံချင်းကြောင့်ပဲဖြစ်ပါတယ်။ဘင်းတော်မင်းကြီးဟာယူရီးယားကိုအင်အားအလုံးရင်းနဲ့တိုက်ခိုက်ခဲ့ပေမဲ့ယူရီးယားတို့ဘက်မှအမြောက်လက်နက်ကြီးများစွာနဲ့အပြင်းထန်ခုခံနေတာကြောင့်တိုက်ပွဲဟာဆယ်လကျော်တဲ့အထိအရှုံးထည်မပေါ်ပဲဖြစ်နေခဲ့ပါတယ်။မြို့ကိုမပေါက်ဖွဲဖြစ်နေတာကြောင့်ပထမစစ်ပွဲတုန်းကရခဲ့တဲ့ယူရီးယားမဟောင်းအော်ဘီယက်စကီကိုညံစင်ကယူရင်းတို့ဝင်ပြီးမြို့တကားကိုဖွင့်စေခဲ့ပါတယ်။အဲဒီခါမှသာမြို့ပေါက်ပြီးတိုက်၍မကြနိုင်တဲ့မြို့လို့ကြော်ကြားလာတဲ့အယုဒရာပူရာဟာအဆုံးမှာတော့ဘုရင်တော်လက်ထဲသို့ကြာဆင်းခဲ့ရပါတော့တယ်။အဲဒီနောက်1569ခုနှစ်မှာယခုလာအိုနိုင်ငံဖြစ်တဲ့လင်စင်းပြည်ကိုတိုက်ရာလင်စင်းမင်းထွက်ပြေးတာကြောင့်တိုက်ပွဲကိုအောင်တော်မူက1590ခုနှစ်မှာဟန်တာရီတို့ပြန်လာခဲ့ပြန်ပါတယ်။လင်းစင်းမင်းဟာဘင်းအောင်တပ်တို့ယူရီးယားကိုဝိုင်းထားစဉ်တုန်းကယူရီးယားကိုကိုင်ကြီးရလာတဲ့အခါဘင်းအောင်တပ်တို့ရဲ့လမ်းမပင်ဖြတ်တက်ခြင်းကိုခံခဲ့ရပါသေးတယ်။ဒီလိုနဲ့1596ခုနှစ်မှာယခုတိရီလင်ကနိုင်ငံဖြစ်တဲ့တီဟူပီကဓမ္မပါလာမင်ကဘင်းအောင်ဆင်ဖြူများရှင်ထံတန်တမန်ဆေလွတ်ကစာလွှာပေးခဲ့ပါတယ်။စာလွှာထဲမှာတီဟူမှာကွတ်တီမင်းခန်တီမင်းနဲ့တီရဝမင်းတို့ဟာမိစ္ဆာဒိဋ္ဌိအယူကိုယူပြီးသာသနာတော်ကိုညှိုးနှွမ်းအောင်ပြုလုပ်နေတာကြောင့်ထိုမင်းသုံးပါးတို့ကိုနေနေပေးရန်တောင်းဆိုခဲ့ပါတယ်။ထိုအခါဆင်ဖြူများရှင်မင်းတရားကြီးကမော်မြမရှမ်းတရုတ်လူမျိုးစုံဖြစ်တဲ့ခတ်ထံမှာကြောပြီး
အမှုကိစ္စတွေကိုအောင်မြင်အောင်ဆောင်ရွက်တဲ့သူစစ်တီပေါင်း2500ကိုရွေးကတင်မွန်နဲ့တူဆင်းလွတ်လိုက်ပါတယ်။ဒီဟိုဓမ္မပါလာမင်းကြီးကစစ်တီတို့ကိုကြီးကျယ်ခမ်းနားစွာကြိုးစိုးအခမ်းပါတယ်။ဆင်းရွှေများရင်လွတ်လိုက်တဲ့ရဲမတ်စစ်တီတို့ဟာလူများရှိမှသူတို့ရဲ့အစွမ်းကိုပြတ်လို့ရကြောင်းတောက်စားကြပြီးကျွဲနွားစိတ်ဝတ်တို့ကိုမြင်တဲ့အခါလှန်တဲ့ထိုးတချို့ကအရေးကုန်ဆုံးတချို့ကနုံနို့စင်ကကျက်တော်ထက်ပြီးသွေးတန်ရဲရဲနဲ့အစိမ်းစားတောက်ကြပါတယ်ဒီလိုစားတောက်ကြပြီးဒိုင်းရင်းလည်းပြရမှာအချင်းချင်းထိုးခုတ်ကြတဲ့အခါဓာပိလံမိရသူတွေဖြစ်တာကြောင့်သွေးမထွက်ပဲအပေါင်ပြဲချနာမရှိတာကိုတိရိလင်ကမင်းရဲ့ရန်သူတို့ကြားသိခဲ့ကြရပါတယ်ထိုသူတို့ကလူမဟုတ်အသားစားဘလို့ကြီးများဖြစ်တဲ့တန်လို့ခဲလို့မကြောပြီးအပေါင်ပြဲမရှိကြပါအညာခံမှာတင့်မယ်လို့ခြောက်တင်ကြတာကြောင့်မင်းသုံးပါးလည်းကြောက်ရွံ့ကစစ်မတိုက်ရပဲအညာခံခဲ့ကြပါတယ်မြန်မာစစ်တီတို့လည်းဓမ္မပါလာမင်းထံကလက်ဆောင်ပန္နများယူပြီးပြန်လာကြတဲ့အခါဆေးပြူများရှင်မင်းတရားကြီးကစုတော်လက်တော်တို့ချီးမြှင့်မြှောက်ဆခဲ့ပါတယ်ဒီလိုနဲ့ဆေးပြူများရှင်ဘင်းတော်မင်းတရားကြီးဟာဟန်တာရီမှာရွှေတိနန်းကိုစိုးစံတော်မူရင်းခရစ်နှစ်1582ခုနှစ်အောက်တိုဘာ10ရက်နေ့မှာနိုင်ရွာစံတော်မူခဲ့ပါတယ်။ဘရင်တော်မင်းကြီးနိုင်ရွာစံပြီးနောက်တိုင်းပြည်ရဲ့အခြေအနေကိုပုံမှန်တိုင်းဆက်လက်ထိန်းသိမ်းဖို့အတွက်မင်းရကြီးနိုင်ရွာစံတဲ့နေ့မှာပဲဘရင်တော်မင်းကြီးရဲ့တားတော်နန္ဒဘရင်ဟာဟန်တာရီငါးစုတရကာမီနဲ့နန်တက်လာခဲ့ပါတယ်။အဲဒီချိန်သူ့လက်အောက်ခံမင်းတွေဟာဘရင်တော်မင်းကြီးရဲ့ဆွေမျိုးတွေဖြစ်ကြတဲ့အေဝါမာတတိုမင်းစောတီမာတတိုဓမ္မရာဇာတန်ကိုမာမင်းကောင်ညောင်ရမမင်းရဲ့နန္ဒမိတ်ဘုဒ္ဓမမာတေးတုဓမ္မရာဇာဈေးမဲ့မာနောယထာဆောတို့ဖြစ်ကြပါတယ်တိုင်းပြည်ရဲ့နေပြည်အလုံးနီးပါးဟာဆွေမျိုးတွေကြီးဖြစ်ပေမဲ့နောက်မှာစီလုံးမှုပြုတ်ွဲကတိုင်းပြည်ပြတ်ဖို့အကြောင်းတရက်ဖန်ခဲ့ပါတယ်နန္ဒဘရင်နန္ဒတဲ့နှစ်မှာပဲတားတော်ကိုတော်ဝင်ရာတို့ဖြစ်တဲ့မဟာဥပရာဇာမြည်နဲ့အင်းရှိအရာအနှင်းပေးထားပါရယ်အင်းဝဘရင်တတိုးမင်းဆောင်းရဲ့တမီတော်နတ်ရှင်မေဟာမဟာဥပရာဇာရဲ့မိဖုရားဖြစ်လာခဲ့ပါရယ်တနေ့မှာလင်မယားနှစ်ယောက်စကားများကြပြီးမဟာဥပရာဇာကတွန်းလိုက်ရာနတ်ရှင်မေဟာတန်လွန်ဆောင်နဲ့ထိပ်ပြီးနှစ်ဖူးခွဲတဲ့အခါသူ့ကိုဝလဲတော်နဲ့တုတ်ကဘူးရက်ထက်ပြီးဖခင်အင်းဝဘရင်ကိုတိုင်လာကြောင်းခမဲခမတ်တွေဖြစ်ကြတဲ့ဟန်တာရီနန္ဒဘရင်နဲ့အင်းဝဘရင်တတိုးမင်းဆောင်းတို့ဟာဆစ်ဖြစ်ကြပါတော့တယ်အင်းဝဘရင်တတိုးမင်းဆောင်းဟာဟန်တာရီနန္ဒဘရင်ရဲ့တက်မတော်ကြီးကိုအနိုင်မတိုက်နိုင်မှန်းသိတဲ့ကြောင့်စင်စည်းချင်းထိုးမယ်လို့စိန်ခေါ်လိုက်ပါတယ်ဟန်တာရီနန္ဒဘရင်လည်းစိန်ခေါ်မှုကိုလက်ခံလိုက်ပြီးစင်စည်းချင်းထိုးဖို့အတွက်စိန်ကောင်းများကိုရွေးကာဆစ်ဖြစ်စင်ပါတော့တယ်စင်စီချင်းထိုးရဆိုရမှာ1 by 1တိုက်တာမျိုးမဟုတ်ပဲဟိုဘက်ဒီဘက်စင်ကူ30လောင်းနဲ့သူတို့ဘရင်ကိုကူတိုက်ပေးရတဲ့တိုက်ပွဲပုံစံပဲဖြစ်ပါတယ်တိုက်ပွဲမှာဘရင်ရဲ့စင်ထိခိုက်မိရင်တော့တခြားနောက်စင်တစ်ကောင်ပေါ်တက်ကဆက်လက်တိုက်ပွဲဝင်ကြပါတယ်အင်းဝဘရင်တတိုးမင်းဆောင်ရဲ့စင်ဟာပွဲပန်းလာပြီးစင်လေးတိုက်ဖို့အတွက်လည်းစင်ကောင်းနေတာကြောင့်ဆက်မတိုက်တော့ပဲမြင်း90လူ2000နဲ့တူတရုတ်ပြည်ဥတီပါမင်းထံပြေးပါတော့တယ်ထို့သို့ပြေးစဉ်ခန်းဒီရောက်မှာတော့အင်းဝဘရင်တတော်မင်းစောဟာနိုင်ရွာဆန်တော်မူခဲ့ရပါတော့တယ်ခရစ်နှစ်1584ခုနှစ်မှာတောင်ကုန်းမင်းကောင်နိုင်ရွာဆန်တာကြောင့်တောင်ကုန်းအင်ပါယာကြီးရဲ့အရှင်သခင်ဖြစ်တဲ့နန္ဒဘရင်ဟာသူ့ရဲ့တားတော်မင်းရဲ့ကြောက်ထဲအားမင်းရဲ့တိဟသူဘက်ကိုပေးကတောင်ကုန်းနန်းကိုစိုးစံစေခဲ့ပါတယ်မင်းရဲ့တိဟသူဟာဘင်းတော်မင်းကြီးရဲ့တမီးတော်ခင်ဆောင်တဲ့ဆုံးမကတားတော်နတ်ရှင်တော်ကိုဖွားပြင်ခဲ့ပါတယ်လူနဲ့ခရစ်နှစ်1592ခုနှစ်ရောက်မှာတော့မန္တာဘီဟာဒါတော့အင်ရှိမဟာဥပရာဇာကိုအမိုးပြုပြီးတက်တော်29တန်းတိုက်စင်1500မင်း2000နဲ့စစ်တီရဲမပေါင်း23000နဲ့အတူယူရီးယားတို့ချိတက်တိုက်ခိုက်ပါတော့တယ်ထိုတက်ဖွဲ့ကြီးတွေမှာမင်းရဲ့တိဟသူရဲ့ဒါတော့အသက်14နှစ်သာရှိနေတဲ့နတ်ရှင်တော်လည်းအားဖြည့်ပါဝင်လာခဲ့ပါတယ်တိုက်ပွဲမှာနန္ဒဘီရဲ့ဒါတော့မဟာဥပရာဇာကြဆုံးတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရပါတယ်နန္ဒဘီဟာယုံရရကိုအကျဉ်းချင်းစစ်ချီပေမဲ့မအောင်မြင်ပဲစစ်အင်အားကိုဖြုံးတီးနေပါတော့တယ်ဒီလိုနဲ့1594ခုနှစ်မှာတော့နန္ဒဘီရဲ့အုတ်ချမှုညံ့ဖျင်းတာကြောင့်ယုံရရပြီးမော်လမြိုင်နဲ့မော်ဘီဒေတာတို့မှပုံကံခြားနာကြပါတော့တယ်ဒီလိုနဲ့နန္ဒဘီဟာပုံကံခြားနာမှုတွေကိုမြေတို့မြဖြည့်ရှင်းနိုင်စမ်းမရှိပဲ1598ခုနှစ်ရောက်မှာတော့တန်ကိုအင်ပါယာကြီးဟာအစစ်စစ်မမွားခွဲထွက်သွားခဲ့ပါတော့တယ်အင်းဝမှာညောင်ရမယ်တောင်ကုန်းမှာမင်းရဲ့တိဟသူရခိုင်မှာမင်းရသားကြီး
ပြီးမှရန်နိုင်စားနဲ့ယူရီးယားမှာပြင်းထန်ရဲမင်းတို့ဟာတနေတမင်းဆိုသလိုအသေးသေးမင်းပြူလျက်ရှိနေကြပြီးနန္ဒဘရင်ပိုင်နာဆိုလိုဟန်တာဝေဒါလင်ကြံရှိပါတော့တယ်နောက်ဆုံးမှာတော့တောင်ကိုဘရင်မင်းရဲ့တရားသူနဲ့ရခိုင်ဘရင်မင်းရသာကြီးတို့ဟာနန္ဒဘရင်ရှိရာဟန်တာရီကိုပူးပေါင်းတိုက်ခိုက်ကြတာကြောင့်နန္ဒဘရင်လည်းလက်နက်ချအငြင်းခံလိုက်ရပါတော့တယ်တောင်ကိုဘရင်မင်းရဲ့တရားသူဟာဆစ်ရှုံးနန္ဒဘရင်ကိုတောင်ကိုတို့ခေါ်ဆောင်သွားတဲ့အခါယူရီးယားတို့ကနန္ဒဘရင်ကိုပေးဖို့တောင်းပါတော့တယ်တောင်ကိုဘရင်မင်းရဲ့တရားသူကမပေးတာကြောင့်ယူရီးယားတို့ဟာတောင်ကိုတိုက်ခိုက်ခဲ့ကြပါတယ်နတ်ရှင်တော်ကယူရီးယားတို့ကိုပြန်လည်တိုက်ထုတ်လိုက်တာကြောင့်ပြန်လည်ဆုတ်ခွာသွားကြရပါတယ်နတ်ရှင်တော်ဟာစစ်ရေးနိုင်ငံရေးအရှုပ်ထွေးများကြမှာနန္ဒဘရင်ကိုဆက်ထားရင်နောက်ထပ်ပြဿနာဖြစ်မှာဆိုတာကြောင့်မေရုံနဲ့တိုင်ပင်ပြီးနန္ဒဘရင်ကိုအစစ်ခတ်လုံခြံလိုက်ကြပါတယ်အဲဒါကြောင့်ငါးစုတရက်ကနန္ဒဘရင်ဟာနန်းစံတန်း18နှစ်တတော်66နှစ်ဖြစ်တဲ့ခရစ်နှစ်1600ပြည့်နှစ်မှာပဲနတ်ရွာဆန်ပြန်တော်ကုန်ခဲ့ပါတယ်ဒါလို့ねတပင်ချွေကြီးနဲ့ဘရင်အောင်တို့တီထောင်ခဲ့တဲ့တောင်ကိုအင်ပါယာကြီးဟာနန္ဒဘရင်လက်ထက်မှာအစိတ်စိတ်မမွားပြိုကွက်ခဲ့ကတောင်ကိုခေဟာလည်းသူနဲ့တူအဆုံးသက်သွားခဲ့ရပါတော့တယ်ဒီလိုတောင်ကိုခေအဆုံးသက်သွားပြီးရင်တော့နိုင်ငံခြားသားတို့အရောက်ပေါက်များလာပြီဖြစ်တဲ့ညောင်ရခေစတင်ဖြစ်ပေါ်လာဝင်တဲ့တူနောက်ဗီဒီယိုမှာပြန်တွေ့ပါအောင်မယ်ခင်ဗျာဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ